哎，只有摇摆舞。那好吧。他给古爷两名了吧？喏，那好吧。对对。那好吧。不是，那好吧。那你抽摇摆抽，摇摆抽。那好吧。那好吧。好的，古木里。咱比如说，朱迪亚不会认识多少来着？朱迪亚不会认识。朱迪亚不会看嘛吧？喏，咱比如说。那奥巴，奥巴那稳了。那奥巴。那奥巴，来撒别吧。我这三百个都弄完，那完了吧？别，完了吧？给，我这三百个都弄他妈把我皮的都了吧？都了吧？都了吧？别，加油啊！加油啊！都了吧？给我那也别想了，维瓦皮的这特里拉皮多着呢。我叫那那个特里拉，好，特里没着。那特里吧。那特里吧。3 laba ya no 3 laba lai sabe ba ya dua de lat 3 ba khali le lo sabe ba lat 3 ba ya ya dua de ri ba bi给，我拿着麦撒呀，然后玩得力吧，别喽。给，俺爷口感就了，塞完了，高了，别喽，你别个，玩得力吧，别。给，看爷爷抽个了，夹起嘛，这龙包完，然后猪得力吧，别。高嘛，那看爷爷啥别，猪得力吧，别。Three, two, ba. Tengok tu ngah tomat di baga upiao tengah nampak apa no? Angkat lonjor ini. Oh mana four two pi dua no? Tengok tu ngah mat dua four two ba. Four two ba ya.我这都累嘛，那个乌江累嘛，克里里我拿着那么吧呗。高嘛，那我拿 two four 吧呗。two four 吧。这边那克里里米买嘞，炒来着八瓦皮的着，你懂我啥子变化？那火煮吧边。火煮吧边。搞嘛那稳呐，煮火吧边。祝福吧！给，
ခရိုကန်စီကတော့ပိုက်တိုးဝါဖြစ်တဲ့အတွက်လိမ္မာတို့အမှတ်တယ်နော်3 4ပါလို့4-3ပါလေ3ကလေးမှတ်ဒီဘက်ကဝဏလိမ္မာခလေးတို့သုံးမှတ်ပါလေနော်4ကျန်တော့4-3ပါဗျာရေဒီကလေးတော့ကြားတယ်ဗျာဟေးဘယ်မှာအင်္ဂါလဲတူတူအေးပါလေအလေးတော့ပါလေဝဏ3 4ပါဗျာနော်တကယ်ကောင်းပါဗျာဟေးအားတော့အတိအကျဒီကောင်ပါလေပါလေပြီးတော့မှာဦးရဒီမှာတော့ဒီလိုမရှိရဘူးသူကလည်းမလုပ်ဘူးဒါကအဲ့ဒါကြီးတော့တင်းတင်းကြီး3 4ပါလားနော်လိမ္မာတို့ဝဏတို့စားပစ်ပါမပြောဘူးလားမပြောဘူးလားအခုလားလဲမပြောဘူးလားကနားမလိုက်ဆုံး4 3ပါ4 3ဟုတ်ကဲ့အပြင်လည်းဆိုတော့အကုန်လုံးကိုပြန်ပါကွာ fight 3ဖြစ်သွားပြီเนาะဝဏ္ဏရဲ့ပြစ်ရှင်ကတော့ဝေးဝါဖြစ်တဲ့အတွက် fight 3ပါ3 5ပါโอเคကောင်းပါလေဝဏ္ဏ4 5ဖြစ်သွားပြီเนาะကလေးလေးတို့၄မှတ်တွားထဲတော့၅မှတ်ပဲเนาะ4 5ပါဗျာ။ရာဒီပါ။ဒါလုံးမပေါ့လို့မလား။ဒီစီကြီး။ကုလာနေပြီ။ကောင်းပါเนาะ5 4ပါဗျာ။ကက်ကြီးတို့ဒီနေ့ကစားမလားဆိုတော့တပ်ပြီးရ။အဲ့တပ်ပြီး။ကျောင်းလိုက်ရမင်းတို့ဒီနေ့လား။ကိုလိုက်တော့လိုက်4 5ပါဗျကပ်လူရကိုရေမနှက်ဖန်ဖြစ်သွားရောနော်ပွဲစဉ်စရာရေးဆွဲလိုက်တယ်မနှက်ဖန်ဖြစ်သွားနော်လိတ်နေမနှက်ဖန်မှာခတ်တော့မှာကောင်းပါနော်5 4ပါ5 4ပါဗျလိတ်တွေရှောက်မှတ်လိတ်တွေ5မှတ်ဒီဘက်ကခလေးလေးတို့ဝဏ္ဏတို့4မှတ်ပါဗျစစ်ဖို့ဖြစ်သွားရင်တော့ဝဏ္ဏရဲ့ကန့်ရှင်းကဝေးဝါဖြစ်တဲ့အတွက်စစ်ဖို့ပါ4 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 4ဟုတ်ကဲ့ခိုင်းတယ်ဘို့စစ်ဖို့ပါဟုတ်ကဲ့ဆိုခိုင်းမှအပြည့်ပြောင်းလာတာဘာပြလဲဘာလဲနေခွင့်ရတော့ဟုတ်ကဲ့ပြေးတာဆုံးသွားမယ်ဆုံးရာလူပါဒီနိုင်တော့လေဟေးဘယ်လိုလဲမဘာပဲစီရောအမေဘို့ဘို့စစ်ပါဘို့လေအမေရောဘို့ဘာလဲစစ်ဖို့ပါဘာဖြစ်လို့စားပစ်ပါကဲကော်လေးရဲ့ blocking ကတလုံးမိွာဖြစ်တဲ့အတွက် 7-4 ဖြစ်သွားရော47ပါဗျဝဏ္ဏတို့စားပြပါ47ပါဗျရာလူပါ74ပါ4ပါရာလူပါ47ပါဗျ43ပါရာ
ဒီပါပြီကောင်းပါလေဝနာ5 7ဖြစ်သွားပြီเนาะကောင်းပါလေဒိမ့်ပါလေပေါင်လေးရဲ့ကန်ချင်းကိုဆယ်သွားတာပဲတကယ်ကောင်းပါလေเนาะ5 7ဖြစ်သွားပြီเนาะဟုတ်ကဲ့ကွန်ဘူးလေးပြောပြပါမယ်ဗျာเนาะ7 5ပါ7 5ပါလေ5 7ပါဗျာ85ဖြစ်သွားပြီเนาะလိတ်တော့ကတော့အမှတ်တက်သွားပြီเนาะ85ပါဘာသိမှုဖတ်နေရရ85ပါဟာရာယူပါဒေကောင်းပါเนาะဝနာ58ပါfight 8 ပါဘာထင်ပါလဲ8 5ပါ1 9ရဲ့ပုတ်ချင်းကတော့ไฟตัวဖြစ်တဲ့အတွက် 9 5ပါဗျာ9 5ပါကဲဝနာရဲ့ခရုကံညာတော့ပေါင်လေး broken တလုံးမိပါဖြစ်တဲ့အတွက် left 5ပါရာယူပါဟေးไฟล์ละบาเปียคลีลีรู้ซัดเลยเนาะไฟล์ละบาပေါ်လေးရဲ့ကန်စင်းကတော့ဝေးဝါဖြစ်တဲ့အတွက်စစ်လက်ဖြစ်သွားရင်เนาะခလေးလေးတို့ကအမှတ်တက်ပါရင်เนาะစစ်လက်ပါကောင်းပါเนาะလက်စစ်ပါလက်စစ်ပါဗျလက်သုံးကောင်စားပြပါအသားမဲနဲ့ကလာလေးကပလေးရောဒီကိုလေးကသားပါသားမဲလာလို့ဒီကိုလေးနေတယ်စစ်လက်ပါလက်စစ်ပါဝနာညံ့နေတော့ထိကောင်းတယ်အဲအဲ့လိုလည်းမဟုတ်ဘူးသူတို့လည်းကြိုးစားပြီးခိုင်းတယ်နော်ကဲစစ်လက်ပါခလေးလေးတို့စားပြပါလက်စစ်ပါလက်စစ်လက်စစ်လက်စစ်တောင်းပါလေစစ်လက်ပါဗျာနော်ဝနာ broken တလုံးမိပါဗျာနော်ရှင်ကေမကာရရှိပါငပိုင်းတောင်းပါရှိရဗျာကျော်လေးခြေတော့နာလို့တိတ်မခတ်ပြေလက်စစ်ပါ
高嘛，然后四来吧。那见了面了，四来吧。那威严的干什么？那高嘛的，三班六撇多，那这个高了嘛的，这个威严的，三班六八撇。三班六八撇。高嘛，那六三班八撇。六三班八撇。11 7ဖြစ်သွားရင်เนาะခေါင်းလေး broken တလုံးမိပါရင်เนาะ11 7ပါဗျ1 2 3 4 5 6 7 8 ဒီဘက်ကခလေးလေးလိမ့်မဝန်းသားတို့ကတော့ခွန်နမှာပါเนาะ11 7ပါဗျ11 7ပါဗျာဝိ7 11ပါဗျာပေါ်လေးကံကြီးကတော့ဝေးဝါဖြစ်တဲ့အတွက် 7 11ပါဗျအမှန်ညကောင်းနေပုံနေတာဟုတ်ကဲ့ကိုလုံးမပြီးရလွာလေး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 ပေါ်ပါလေအဲ့အလဲပဲဖြစ်သွားရင်တော့ဝနအဝေးရနဲ့ခရိုလေးကန်နေရပြန်တော့တကယ်ကြောက်ရကောင်းတယ်အဲ့အလဲပဲမှာပါလိမ့်မလေးရှင်းတာအားစေဟုတ်တယ်ဆိုင်းခွက်ဆက်ပါအဲ့အလဲပဲမှာကဲကော်လေးကန်စီကတော့ဝေးဝါဖြစ်တဲ့အတွက်9 11ဖြစ်သွားပြီပဲနော်လိမ့်မလေးတို့ကတော့ကိုမဟိုဘက်ကလိတ်3ကတော့17မှတ်ဗျ9 11မှာဗျ9ရာလွာ4 10 10 10 11ဖြစ်သွားပြီเนาะကိုအောင်လေးရဲ့ကန်ချင်းကတော့ပိုက်တိုးဝါဖြစ်တဲ့အတွက်10 11မှာဗျ10 11မှာဗျ411တန်းပါလက်ကြီးပါပါလား11တန်းပါဗျဟမ်လက်ကလေးပါတော့ပါရာဇဝရာဇဝ11တန်းပါဗျကဲကွာတရစာပေကတော့ပိုက်တိုးဝါဖြစ်တဲ့အတွက်တန်း11ပါဗျတန်း11ပါဗျဆက်မဆက်ပါဟေးဆက်မဆက်ပါမကြည့်လား11တန်းပါဗျာရာဇဝ11တန်းပါဘောမာဘောမာတန်း11ပါဗျာရာဇဝလေဗန်တန်းပါဗျာဝါလာလေဗန်တန်းပါအာလွာဒေဟုတ်တယ်ဆိုင်းခွန်ဆက်ပါခေါ်ပါ
ဟောမှာနော်တန်း၄ဘန်းပါဗျဝနာဒီပွဲမှာတော့တကယ်ကြိုးစားပြီးတော့ကစားနေရတွေ့ရပဲနော်ဒီဘက်ကလိမ့်မလေးကလည်းရှင်းဆက်တော်တော်ကောင်းတယ်ဗျာဟာကွာ11တန်းပါဟာကွာ11ပါဗျာဟာကွာဟုတ်တယ်လို့စိုင်းခွက်စားပဲတော်တော်ကောင်းတယ်ကလေးလေးကလည်းကလေးလေးကလိမ့်ပါလေဒီနေ့ပွဲတော့11တန်းပါဝါဒီကနာဝါဒေကဲတွဲလက်ဖြစ်သွားပြီနော်ကွာထစ်စာပစ်တလုံးပေါက်သွားပြီတွဲလက်ပါတာနာဝါဒေလက်တွဲပါလက်ကူပါငါကူပါဟေးတွဲလက်ပါတွဲလက်ပါဗျာငါကူပါဟေးလက်တွဲပါလက်တွဲပါရာယူပါရာယူပါဟေးတော်လိုက်လိုက်ပါအမေကလေးကဒီကလုံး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 ရာယူပါရာယူပါဟုတ်ကဲ့ဒီကောင်မကောင်းလည်းမကောင်းလည်းပြင်းနေတယ်ဘူးတောင်းဝင်တာဘူးဘူးကောင်းလားဟုတ်ကဲ့ဟုတ်ကဲ့ရာကွာဟေးအိုလီဗိုင်းအိုလီဗိုင်းကြာလားဟုတ်ကဲ့ပါလေတွဲလက်ပါအဲ့ဒီပြန်ပါနေဟမ်ဘာမှမရုပ်ဘယ်ဝင်လာလဲတွဲလက်ပါဗျာနော်လိတ်၃កောင်၁၂မှတ်ဒီဘက်ကဝနာတို့ခလေးလေးတို့တော့၁၀မှတ်ပါဗျာရာဇဝါရာဇဝါဟေးလက်တွဲပါဟန်ကြည့်ရတယ်လားနှစ်ယောက်ရှိတော့လားကျွန်တော်လက်လားကျွန်တော်လက်လားဆိုနှစ်ယောက်ရှိတယ်တယောက်ရက်လက်ဘိုးကြီးတို့ဘိုးကြီးရာဇဝါမိန်းမကသူ့ဘူးလို့ပြောတာဘိုးကြီးကောင်းလားအပြီးတော့တွဲလက်ပါရှမ်းလို့ကြာဘူးရှမ်းလို့ကြာဘူးရှမ်းလို့ကြာဘူးတွဲလက်ပါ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 ကဲဝနာရဲ့ပုံရှင်ကပေါ်လေးဘရော့ကင်တလုံးပြီးပါဖြစ်တော့ဟုတ်လက်ပါဗျအဒီတာတော့မရဘူးဟုတ်လက်ပါကောင်းပါနော်လက်ဟုတ်ပါလက်ဟုတ်လက်ဟုတ်ပါဟုတ်လက်ပါလေတုံးကတော့ဒီနေ့ခတ်ပြီးတော့ဒီပွဲတင်ပြီးတော့ပြီးပါပြီဗျာเนาะမနေ့ကမှလေတုံးကောင်နဲ့ကပ်ဘလူးဖိုတဲចောင်းသားတို့ပွဲစဉ်ရှိပါတော့မှာဒီနေ့ပွဲစဉ်မှာတော့မရှိတော့ပါဘူးเนาะလေတုံးကောင်ဒီရပြင်လာဟုတ်ပါဒီနေ့ပွဲစဉ်မှာကပ်ဘလူးတို့ပွဲရတော့အောင်မြတ်သူတို့နဲ့ရှိရပဲเนาะလေတုံးကောင်နဲ့လည်းမရှိသေးပါဘူးလေတုံးကောင်နဲ့ကပ်ဘလူးနဲ့မနက်ဖက်မှာရှိတော့မှာနော်ဒီနေ့မရှိတော့ဘူးဟုတ်လက်ပါတိုင်းအောက်ပါ
ဖူတဲ့ចောင်းသားကပ်ဘလူးဟိုဘက်ကအောင်မြတ်သူတကြိုးချမ်းသာတော့အပွဲစဉ်တော့ရှိမယ်ပဲနော်ဟုတ်လက်ပါကောင်းကောင်းတော့ခင်ဗျာခဏမဟုတ်အဲ့တော့ဘုန်းကြီးတော်နေတယ်အော်ဟေးဘာရှိနေပြားပါဟုတ်လားဟောဒီကောင်တော့ကြာဟုတ်လက်ပါအဲကိုချုပ်ရေးတက်ဖို့များတယ်ဗျနော်ရှေးမယူအမင်းတို့ဒီနေ့ရှိတယ်ရှိရတယ်တန်းတွေကလာတယ်ဩတံပီးရဒီနေ့မလာတောင်ဝက်နိုင်ရတာပေါ့တက်ဖို့များလဲကိုရှိဦးတသိန်းမခတ်ပါနော်တသိန်းရလဲနိုင်ပါလေသူတို့တက်မှာပါအုပ်စုဒူးနဲ့လာဟုတ်ပါကိုရှိဦးမင်းလာယူပါရောင်းခိုင်းလာယူပါလေဝေးပါတယ်ဗျအောင်လေးရဲ့ကန်ချင်းကတော့ဝေးဝါဖြစ်တဲ့အလဲပန်းဟုတ်ပါအလဲပန်းဟုတ်ဖြစ်သွားပြီဝနာရောတော့အမှတ်လိုက်လိုက်ပဲနော်အလဲပန်းဟုတ်ဖြစ်သွားပြီ။ဒါဘာ။ဟေး။ဟုတ်။ဟုတ်အလဲပန်းပါ။ဘိုင်ဘိုင်မနာလာဘိုင်မနာလာ။ဟုတ်အလဲပန်ပါ။ဒါဘာ။ဒါဘာ။ဟေး။အလဲပန်းဟုတ်ပါဟုတ်ကဲ့ကိုဖြူကြီးမင်္ဂလာပါဗျာတောင်ဦးသိန်းတက်ဖို့များပါတယ်နော်ပြီးသွားပြီခလေးလေးတွဲဟုတ်ဖြစ်တယ်နော်ခလေးလေးတို့လိမ့်မလေးတို့ကတော့အမှတ်ထပ်မှတက်သွားတယ်နော်တွဲဟုတ်ပါဟုတ်တူဖြစ်သွားပြီနော်မင်းသားလေးကြော်ကြီးပွဲမရှိတာဆရာလေးတော့ကြော်ကြီးပွဲတော့မရှိကြော်ကြီးတော့ရှိရဟုတ်မှာပွိုင်းတူဖြစ်သွားပြီနော်လိတ်သုံးပါဦးဒိန်ဂျာမတ်ရပါပြီတူပွိုင်းပါရှေ့နေလည်းတော့မမရတူပွိုင်းပါဗျခဲမင်းသားကြော်ကြီးပွဲမရှိတာဆရာလေးဒီနေ့ဟာရက်ဆက်တယ်မူးလေးကိုကြော်ကြီးပွိုင်းတူပါရာဘာဟေးရာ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 ပြီးပါပြီလိမ့်ပါလေကောင်းပါလေဝနတွဲပွိုင်ပါဝါတိလာလိုက်ဘုရားနမကောပြပါဆရာလေးခြေကလေးရဲ့အင်းရတွဲပွိုင်ပါနော်ဒီဘက်ကဝနတို့ခလေးလေးတို့လိမ့်ပါလေတို့17မှတ်ကွာတိတို့ဗလာတို့ပွာလေးတို့14မှတ်ပါဗျာပေါ်ပါနော်ရက်ဆက်ပါ point တွဲပါ point တွဲပါ
ပြီးဆုံးပါเนาะ15မှတ်12မှတ်နဲ့လက်သုံးတော့တင်ရတော့ဝန္နာခလေးလေးလိမ့်မလေးတို့ပထမပွဲငယ်မှာတော့အနိုင်ရရှိပါပြီเนาะဒုတိယပွဲစဉ်မှာတော့ဘယ်လိုရလက်တွေထွက်ပေါ်လာမလဲဆိုတော့ဆက်လက်ဆောင်အားပေးကြည့်ရအောင်เนาะကဲသူတို့ခဏနားမယ်လို့ပြောတယ်ဗျာနော်ခဏနားမယ်ဆိုတော့ဝါသနာရှင်ညီကိုလည်းနောက်ထပ်10မိနစ်15မိနစ်လောက်မှပြန်ပြီးတော့ဝင်ကြည့်ကြပါဗျာနော်အားလုံးပဲကျေးဇူးပါလိုက်လေးချလိုက်ပါဦးအဲလေးတုံးတော့ဘယ်လေးမခေါ်တော့ဘူးလားဆိုဟုတ်တယ်မပါလာဘူးရသူတို့ဟေးဟေးဟေးဘောဒီတိုးလာပြီဘောဒီတိုးလာပြီကျေးဇူးပါဒါဘောဒီအဲ့ညတော့မင်းတို့ရံပြစ်လိုက်ကြဟုတ်ပါဗျာလာပြီကျမကြီးတွေဟေးညတော့ကတူတာညတော့ချုပ်ကြည့်လို့တူတာလို့ရံပြစ်လိုက်တာ